ဗုဒ္ဓံပူဇေမိဓမ္မံပူဇေမိသံဃံပူဇေမိပူဇော်ပါယရှင်မြတ်ဘုရားဆရာကတော့ပုံနဲ့တော်ပြီးရင်ဆရာရန်နိုင်ထွန်းရန်ကုန်မြို့တော်ကဖြစ်ပါတယ်ဆရာရဲ့ပြီးရင်နဲ့အပရိသတ်တမိရှင်ခုနှစ်ရသာသမီများအားလုံးကိုစိတ်နှပြချမ်းမချမ်းသာတော်မူကြပါစေလို့ပူဇော်ပါနာမသုံးမကောင်းဆုတောင်းမြတ်တာပို့တာအပ်ပါတယ်ဆရာအနေနဲ့အိမ်တော်ကြီးနဲ့ပတ်သက်ပြီးတော့အိမ်တော်ကြီးကွဲပွားတဲ့အိမ်တော်ရှင်အိမ်တော်ရှင်မှာကြုံတွေ့နေရတဲ့အိမ်တော်ရှင်များအဖို့ယတရားပေါင်းလေးတစ်ခုကိုတင်ပြဆွေးနွေးပေးသွားကြလို့ဖြစ်ပါလေเนาะအခုအနာပါဥဆုံးရှင်ပြမယ်ဆိုရင်တော့ဒါကကောင်းငင်းပေါင်းဆရာကြီးငချိတ်ပေါင်းရလားငချိတ်ပေါင်းမရဘူးခင်ဗျကောင်းငင်းပေါင်းတစ်ပတ်ကကောင်းငင်းပေါင်းမှာတကြားဖြူပြရမယ်ပြီးလို့ရှင်အုံရှိကလေးဖြူပြရမယ်ဖျားရှင်တော်မြတ်ကိုကတ်မယ်ဆရာကြီးဘယ်လိုနေရတယ်မှာကတ်ရမှာလဲကိုရဲ့အိမ်အောင်ရှံဘက်ရဲ့နင်းနံနေမှာကတ်လို့လည်းရတယ်။ကိုရဲ့မွေးနေနေမှာလည်းကတ်လို့ရတယ်။ဒါပေမဲ့ကတ်လို့ပူဇော်တာကတော့မနက်စောစောမနက်6နာရီနဲ့မနက်7နာရီအတွင်းကတ်ရမယ်။မနက်6နာရီနဲ့မနက်7နာရီအတွင်းကတ်ရမယ်။ကတ်လို့တဲ့အခါမှာဆိုလို့ရှိရင်ဥပုံနွေနွေလေးကတ်လို့တာကကောင်းပါလေ။အဲဒီမှာကောင်းခြင်းမောင်းကတ်လို့ပူဇော်ပြီးလို့ရှိရင်ဒီလိုစက်ကုဖြူလေးပေါ့နော်။စကုပ်ဖြူလေးတရွတ်မှာဟလာဗလာစာရွက်လည်းရတယ်လေးချောင်းမင်းလည်းရတယ်เนาะဥပတုပေါ့เนาะမဘသူဟလာနေနံတို့ရှင်တဲ့နေနံတို့ရေးတယ်ပေါ့เนาะစာရွက်ကလေးမှာရေးပြီးလို့ရှင်စာရွက်ကလေးဘုရားဆင်ဖြစ်စေစပွဲဖြစ်စေကောင်းညွန်ပေါင်းလုပ်ထားတယ်နောက်မှာစာရွက်ကလေးကိုချပြီးလို့ရှင်ပကံပြားလေးကိုတင်ဖျောင်းနိုင်နေတဲ့တိုင်ဆူတောင်းပြီးထုံးပြီးပို့ဆောင်တယ်ဖျောင်းနိုင်လို့ပေါ့เนาะရေးတဲ့နေရာမှာကြောက်တော့ဒီရေးတဲ့အရာလေးကတော့စောပဲအပြာရောင်လေးနဲ့ပဲရေးပါအချားကာလာအရောင်နဲ့မရေးပါနဲ့ရှစ်ရှစ်မြတ်တာပို့သားပြုအပြာရောင်နဲ့ရေးပေးမယ်နော်အပြာရောင်နဲ့ရေးတဲ့နေရာမှာဟာလာဒေါ်မဆိုလို့ရှင်မောင်ဘသူဥဘသူပိုဘသူဟာလာမဘသူဒေါ်ဘသူစောင့်တိဖြန့်ပေါ့နင်းနံတိချန်နဲ့တိမယ်နင်းနံမတိချန်နဲ့မတိဘူးနော်အဲ့တော့ရေးသားမယ်ပေါ့နော်မြောင်စလုံးနာမယ်ပေါ့နော်နာမယ်ပဲရေးလို့ရှင်ရတယ်အချာဟိုပေါင်းရပါသေးလို့ဆရာပါသေးရေးလာရလဲမရေးလာကိစ္စရှုပ်အတိကနာမည်နှစ်ခုနှစ်ယောက်ရဲ့နာမည်ကိုစားပြုသူပေါ့ထုတ်သူနှစ်ယောက်ရဲ့နာမည်ရေးထားတဲ့စာရွက်ကလေးကိုတော့ဟာလာဒီလိုဖက်စတီဖျောင်းနိုင်ထွန်းမဲ့ပကံများပလေးပေါ့နော်စတင်နေမှလည်းဖြစ်ချက်ဖြစ်မှန်းဟာလာကျွေပကံများလည်းဖြစ်ချက်ဖြစ်မယ်စာရွက်ကလေးကိုတော့ချအဲ့ဒီစာရွက်ကလေးပေါ်မှာပကံများလေးကိုတော့တင်ပြီးမှဖျောင်းနိုင်လေးကိုဖျောင်းဆက်ချနော်အချောင်းဖြောင်းနိုင်ပေါ့နော်ဒါဆရာတင်ပြတာပေါ့နော်ဒီလိုဖြောင်းဆက်ချပြီးတော့တေချာ site ထုတ်မယ်နော် site ထုတ်ပြီးလို့ရှင်မင်းမြင့်ရင်တက်ကအတိုင်းစုတောင်းမြတ်တာပို့ပြီးထုံညစ်ပို့ဆောင်မယ်ဆရာကဒါကနမူနာတင်ပြတာနော်ဒါဆိုလို့ရှင်ဘုရားရှင်တော်မြတ်ကိုသိချတိုင်တဲ့ဆုတောင်းမယ်နော်ဆာရွက်ကလေးနဲ့ဒါကောင်းခြင်းပေါင်းနဲ့နှစ်ခုတွဲပြီးရှင်တွဲပြီးပြားမယ်ဆိုရင်တော့ဆရာအနေနဲ့တပပလွယ်ပါအောင်ပေါ့နော်ဒီပုံစံလေးနော်ဘုရားနိုင်ရဲ့အောက်မှာနင်းနံဆာရွက်ရေးထားတယ်ဒါကအိမ်တော်ကြီးနဲ့ပတ်သက်ပြီးအိမ်တော်ကြီးဖွဲပွားနေတဲ့မိတ်ဆွေများအတွက်တနည်းဖြင့်ပောင်းဝန်းကျင်မှာမျိုးနဲ့အတိအသည့်မိသားစုအိမ်တော်ကြီးတနည်းဖြင့်လင်ခွဲမယားခွဲဖြစ်နေတဲ့ဆရာရဲ့မိတ်ဆွေများရောဟိုတနည်းအားဖြင့်ကြုံတွေ့နေတဲ့သူများကိုလည်းဟိုခင်မင်ရင်းနှီးမှုနဲ့ဝေငါပြီးတော့ညွှန်ကြားပြီးပြောပြပေးပြပါဆရာရဲ့ဆုံးတဲ့အခါကြားလို့ရှင်နေနဲ့မွန်လွယ်သွားလို့ရှင်ဟိုကတ်တဲ့နေဟာလာအင်္ဂါသားအတွက်အင်္ဂါနေကတ်လိုက်တယ်ဟာလာတောက်ချာသားအတွက်ဆိုတောက်ချာနေကတ်တယ်တနည်းအားဖြင့်ဆရာရဲ့ကြားကျွန်တော်အမျိုးသမီးကြာသာပလေးသမီးမလို့ကြာသာပလေးနေဆရာရဲ့တနည်းလားသမီးဖြစ်နေလို့တနည်းလားနေစားတဲ့ပြန်ကတ်လို့ပြီးလို့ရှင်မွန်လွယ်လို့ရှင်ဟလာနေတဲ့တဏ္ဍာရီလောက်ဆိုလို့ရှင်ဆုံးမယ်စားရင်ဆုံးရင်အိမ်မီသားစုစားတော့လို့ရလားမရဘူးခင်ဗျအချားပြင်ပါတော့မိတ်ဆွေတောင်းရန်စားတော့သူစင်ရန်နှမ်းပါသူတဆုံတဦးတယောက်တို့ကိုစွန်ကျဲပါတုံးမဟုတ်ချင်းငတ်တရဝါတို့ကိုကျွေးမွေးပြက်ပါเนาะအဲရုံုံချီချီလေးနဲ့ဒီအခုစာတင်ပြတဲ့အိမ်တော်ရေးနဲ့ပတ်သက်တဲ့မတင်မမြဖြစ်တဲ့အိမ်တော်ရှင်များရောပွဲပါနေတဲ့အိမ်တော်ကြီးပွဲပါနေတဲ့အိမ်တော်တွေများအဖို့ရုံုံချီချီလှုပ်ပြင်လှုပ်တတ်တဲ့ပေါင်ငင်းမောင်းတပတ်ကနဲ့ဖျောင်းနိုင်ထုံးပြီးပူဇော်တာဆရာကြီးဒါကဘယ်နဲ့တော့လုပ်လို့ရလဲ
ုတ်ခဲ့ခမရဟုတ်လားဒီနေနဲ့အလိုက်ပေါ့နော်အဲသုံးပတ်ပေါ့အဲတောက်ကြသမီးလေးအတွက်လုပ်တဲ့ဆိုရင်တောက်ကြသုံးပတ်မပြတ်မပတ်ဆောင်ရွက်ပါယုံကြည်မှုတစ်ခုနဲ့ဆောင်ရွက်ခြင်းအားဖြင့်စိတ်တစ်ဖက်မြင်မယ်အကျိုးထုံးမယ်အစင်မပြေတဲ့အိမ်တော်ကြီးအစင်ပြရမယ်ကွာကွာနေတာတွေခွင်းကွာနေတာတွေသမီးအဖြစ်ခေါ်လို့မရတာမလာတာဒီကသွေးထိုးလို့လုံးဆော်လို့ဘယ်တင်ဖြစ်လို့နားလည်မှုလွဲမလို့အိမ်ပေါ်တက်မလာလို့အိမ်ပေါ်ကဆင်းသွားလို့တနည်းအားဖြင့်နေကွဲမရကွဲဖြစ်နေတဲ့အိမ်တော်ရှင်များအဖို့ဇာရဲ့ဒီဖေးရင်ယတရားလေးယုံယုံကြည်ကြည်ဆောင်ရွက်ခြင်းအဖြစ်အိမ်တော်ရင်းနဲ့ပတ်သက်ပြီးတောင်းတနည်းအားမှာအိမ်တော်ရှင်များအဖို့တင်းလင်းရောပတ်စွာအစဉ်ပြေသွားပါလိမ့်မယ်ယုံကြည်မှုနဲ့ဆောင်ရွက်ပေးပေးဖို့ဆရာအနေနဲ့မေတ္တာရက်ခံပါရစေဤကောင်းငင်းမောင်းနဲ့ဖယောင်းတိုင်စင်လေးလေးထောင်းပြီးဆူတောင်းနဲ့မိမိနေအိမ်မှာဆောင်ရွက်လို့ရတယ်နော်ယတရားလေးကိုမတိနားမရပါများရှိခိုင်ရင်ဆရာရဲ့ဖုန်းနံပါတ်ဖြစ်တဲ့3995လုံး3993လေးခွန်ခွန်5လုံးရှောင်းနဲ့တင်ကားတို့ကိုစားကိုတိုက်ရိုက်ဆက်သွယ်မိန့်မြတ်နိုင်ပါလေရုံရုံချီချီဤယတရားလေးကိုဆောင်ရွက်ပေးပေးဖို့ဆရာအနေနဲ့ဒီနေရာကနေမြတ်တာရက်ခံပြစေစင်လေးလေးထုံးတဲ့အချိန်မှာလည်းမိမိရင်ထဲရှိတာတိုက်ဆုပ်ပါမယ်။ကောင်းငင်းမောင်းပကံလေးကိုကောင်းငင်းမောင်းဆွန့်ပေါ့အဓိကတော့ကောင်းငင်းမောင်းပြရမယ်။ကောင်းငင်းကိုပေါင်းပြီးသားပုံပုံနွေးနွေးလေးဖြတ်မှတော့ဆရာကနမူနာတင်ပြတာရုပ်ရုပ်ချူချီဆောင်ရွက်မယ်။အိမ်တော်ရေးကြားမရေးစီးပွားရေးလုံရေးတွေနဲ့ပတ်သက်လို့ဆရာထခံကြမှာကစားတာစစ်စစ်ဆွေးနွေးမိညာလို့တာဤယတရားနဲ့ပတ်သက်ပြီးမတိနားမလဲလို့ဆွေးနွေးမိညာကြည့်ချင်တာများရှိရင်ဆရာရဲ့ဖုန်းနံပါတ်ဖြစ်တဲ့3995လုံး3939လုံး6915တို့ကိုစာကိုတိုက်ရိုက်ဆက်သွယ်မိညာနိုင်ပါတယ်။ဆရာရဲ့ EPD ဒီရည်ရွယ်လေးကိုပေါ့နော် like share ပေးတဲ့သူများဟာလာတင်ပြဆွေးနွေးပြီးတော့ပေါ့နော်လို့အဲ့လိုလာရောက်ဆွေးနွေးတဲ့မိတ်ဆွေများကိုလည်းဇာအနေနဲ့ဆွေးနွေးပေးပါတယ်ညွှန်ကြားပေးပါတယ်ဆရာထံတိုက်ရိုက်ကံကြမှာကံစာတာဆွေးနွေးဟောပြောလို့စာတာပူးချက်နဲ့ဆရာနဲ့ငင်းငင်းမြန်မြန်ကိုတွေ့နော်ပြေစော်ဆွေးနွေးချင်တဲ့ဆိုရင်ဆရာရဲ့နေရာလိပ်စာကရန်ကုန်တာကေတာကြောက်တန်မှတ်တိုင်ကပီတစီတီမာကတ်ဘေးအစေတီလာတိုင်းနပ်ပတ်နေရာနဲ့ကွန်မြင်းကြီးထပ်ဗမာကြီးရက်ွက်တော်ပုံမျိုးနဲ့ဖြစ်ပါတယ်ရန်ကုန်မြို့ဆရာအနေနဲ့မနက်9နာရီနဲ့ညနေ9နာရီခန့်ဘေဂျမင်အပရိသတ်ခနဲ့အသားမြတ်ကံကြမ္မာကစာတာဆွေးနွေးဟောပြောပေးလက်ရှိပါတယ်နော်အခုဆိုလို့ရှိရင်နပါစာဟော့စတန်တို့နာဆင်ဟော့စတန်တို့ဘေးရင်ရတရားတို့ကိုလည်းအမြဲမပြတ်ဆရာရဲ့ဘေးရင်မင်းအပရိသတ်ထမင်းရှင်များကိုတင်ပြဆွေးနွေးပေးလျက်ရှိတယ်။နောက်များမှာအကျွေးမီကိစ္စတွေလုပ်ငန်းရေးပိုင်းဆိုင်ရာစောက်လုပ်ရေးပိုင်းဆိုင်ရာဆောင်ရွက်ဆောင်ရွက်ကဏ္ဍပိုင်းတွေကိုလည်းဆရာအနေနဲ့အပတ်စဉ်မှာရတဲ့အချိန်အတိုင်းအတာလေးတွေပေါ်မှာမူတည်ပြီးတော့စူးစမ်းပြီးတော့တင်ပြပေးသွားပါမယ်။အခုအိမ်တော်ကြီးနဲ့ပတ်သက်ပြီးတော့တင်ပြပေးထားတာလေးကိုတော့ရုံရုံကြည်ကြည်မပြတ်မပတ်ဆောင်ရွက်ပေးပေးပါလို့ဇာတိနဲ့မေတ္တာရက်ခပါရစေ။ဤယတရားလေးကိုဆောင်ရွက်ခြင်းအဖြစ်လုပ်ငန်းရေးစီးပွားရေးမိသားစုရေးကွဲပွားနေတဲ့အိမ်တော်ရှင်များဖို့ရက်ပိုင်းအတော်တွင်းကိုထူးထူးခြားခြားအချိန်နာယူမချထူးထူးခြားခြားအမြန်ဆုံးပေါင်းတင်ရပါစေသာဆုတောင်းပြုပါရစေ။